မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စေရပါသမ္မတ Trump ကကိုဆွဆွဲပြစ်တင်မှုတွေလုပ်နေကြတဲ့ဆွဆွဲသူတွေမီဒီယာနဲ့ဒီမိုကရက်တစ်ကိုပြန်လည်ဝေဖန်ပြစ်တင်ခဲ့ပါတယ်သတိလင်ကမှာတော့ဘုံခွဲတိုက်ခိုက်မှုတွေကြောင့်ကြာဆင်းသွားခဲ့တဲ့ခီးသွွားလုပ်ငန်းကိုပြန်လည်မြင့်တင်ဖို့ကြိုးစားနေကြပါပြီနာမည်ကျော်ရုပ်ရှင်တွေကိုရိုက်ကူးခဲ့ရာလန်ဒန်က Pinewood Studio ကြီးမှာ James Bond ရုပ်ရှင်ကိုဘယ်လိုရိုက်ကူးခဲ့ကြသလဲဆိုတာပါရှုစားရမှာပါခင်ဗျာ American ပြောစုမှာတော့သမ္မတ Trump ကိုဆွဆွဲပစ်တင်ဖို့ဆောင်ရွက်နေကြတဲ့နဲ့ပတ်သက်လို့သမ္မတနဲ့အထူးတိုက်ခိုက် Democratic အကြမ်းအခြေအတင်တွေပစ်တင်ဝေဖန်နေကြပါတယ်သမ္မတဘက်ကလည်းသတင်းစာရှင်းလင်းပွဲတွေအချိန်ချင်းလုပ်ခဲ့ပါတယ်နောက်ပြီးလွတ်တော်စုံစမ်းရေးကော်မရှင်ရဲ့ဥက္ကဋ္ဌ Democrat ဦးဖြစ်တဲ့ Adam Schiff ကိုလည်းအစစ်တမ်းရှိတဲ့လူတိုက်ပြည်ကိုသစ္စာဖောက်မဲ့လူဆိုပြီးအထောက်အထားမရှိဘဲဆွဆဲမှုတွေလည်းပြောခဲ့ပါတယ်။နောက်ပြီးဒီမိုကရက်တစ်ပါတီဘက်ကသမ္မတလောင်းဖြစ်လာပွဲရှိတဲ့အရင်တုသမ္မတဟောင်းဂျိုးဘိုင်ဒန်နဲ့သားဖြစ်သူကိုလည်းလူလိမ်တွေဆိုပြီးပြောခဲ့သလိုဂျိုးဘိုင်ဒန်ကိုသိခါကြစေနိုင်တဲ့ဆွဆဲချက်တွေကိုလည်းတစ်ခါပြန်အစဖော်ပြောကြားခဲ့ပါတယ်။ကိုယ်မောင်ပြောပြမှာပါ။အီမီတော်ကိုဖင်လန်ဒမနာလာလဲပြီးတော့တနင်္သာရှင်းလင်းပွဲလုပ်တာကပုံမှန်အနေထားမျိုးပါဒါမဲ့ဆွဆွဲပြစ်တင်ခံမယ်လို့အတန်းကြီးစူတင်တဲ့အချိန်နဲ့သမ္မတထရန့်ဆိုင်တိုးနေပါလေ။ညမီဒီယာတွေအတွက်သိအရေးကြီးတဲ့လူဖြစ်ရတော့မှာပေါ့ဗျာ။သူကယူကရိန်းကောင်းဆောင်ကိုဖုန်းနဲ့မှပြောတဲ့ကိစ္စကိုဆွဆွဲဖို့လုပ်နေကြတဲ့ဒီမိုကရက်တစ်ကိုဒေါသထွက်နေပါလေ။ဒီမိုကရက်တစ်မတ်တွေကသူဟာအနာသုံးပြီးတော့သူ့နိုင်ငံရေးပြိုင်ဘက်ကိုအသေးဖြတ်တယ်လို့မြင်နေပါလေ။ I think a whistleblower should be protected if the drain ပေါ်ပြီးတဲ့သူကိုကာကွယ်ပေးခြင်းရင်ဒီဖော်တဲ့သူကဥပဒေနဲ့ညီရလားဆိုတာလည်းကြည့်ပေါ့။သူပြောတာတလွဲတွေဒါမှမဟုတ်လိန်စင်တွေကြီးပဲခေါ်တဲ့သူကမယိုးသားဘူးဆိုရင်နိုင်ငံအနေနဲ့ဒီလူကဘယ်သူလဲရှာသင့်တယ်အင်မီဒိုစီကိုတရားဆိုင်ရာတက်တွေကိုဆေးလွတ်မယ်လို့ဒီမိုကရက်တွေကချိန်ချောက်ထားတာနဲ့အတူပွဲကောင်းတာတွေကဆက်ဆက်ဖြစ်နေပါတယ်ထောက်လိုင်းဆိုင်ရာအောက်လွှတ်တော်ကော်မတီရဲ့ကြီးကဲအဒမ်ရှစ်ကအင်မီဒိုကိုတီးပေးနေပါတယ် The president wants to make this all about the whistleblower and suggest အမှန်ပေါ်ထုတ်ပေးတဲ့သူကိုသမ္မတကအခုလိုပြောပြီးသူအမှားလုပ်ထားတာကိုအထောက်ထားလဲတကွာပြောဖို့ရှေ့ထွက်လာတဲ့သူကိုနိုင်ငံတော်ပုံကံနဲ့ဟာမျိုးတစ်စပေါက်လိုတရှိုးလိုပြောတဲ့ဟာမျိုးပြောနေတာပါဒါဟာတပ်တွေတွေကိုခက်ပြောင်ပြောင်ချိန်ချောက်လိုက်တာပါအကြံပန်းတွေဖြစ်အောင်ဆွတာလည်းဖြစ်ပါတယ်အမှန်ကိုဖွင့်ချဖော်ထုတ်ပေးမဲ့သူကသမ္မတထရန့်ဟာသူ့ရဲ့အာဏာကိုလွှဲသွင်းပြီးတော့သူ့ကိုထောက်လိုင်းဆိုင်ရာကော်မတီစီကအကူအညီတွေမရအောင်ပိတ်မယ်ဆိုတာကိုဆိုရင်းနေတဲ့အကြောင်းလည်းနေလဲထွက်နေပါတယ် It shows that shift ကလိန်ညာနေတယ်ဆိုတာဒါကပြနေတာပဲဇလန်းကအရှိကြီးသူအရင်ကတည်းကသိပြီးသားကြည့်ရတော့သူကူပေးတာစကမ်အမန်တရင်ပေါ်ထူပြောလာမဲ့သူရဲ့ရှင်းနေကတော့သမနာပြောတာမဟုတ်ဘူးလို့ဆိုပါတယ်ဒါပေမဲ့သမနာကတော့သူ့ကိုဆွဆွဲနေတဲ့သူတွေကိုတုံ့ပြန်တိုက်ခတ်နေတာနဲ့အတူမီဒီယာကလည်းထပ်ပြီးတော့အပြစ်တွေပုံသွားပြန်ပါတယ်ကျွန်တော်ကညီမပါခင်ဗျတရီလင်ကာနိုင်ငံမှာပြီးခဲ့တဲ့ Easter တနင်္ဂနွေနေ့ကအစစ်မြေဟိုတယ်ကြီးတွေနဲ့ဖျားကျောင်းတွေဘုံခွဲတိုက်ခတ်ခံခဲ့ရတဲ့နောက်ပိုင်းခီးသားလုပ်ငန်းတွေထိခိုက်သွားခဲ့ရပါတယ်အဲ့ဒီတိုက်ခိုက်မှုတွေအတွင်းမှာပြည်ပကခီးသွွားဧည့်သည်ဒါဇင်နဲ့ခြီးပြီးသေဆုံးခဲ့ရတာကြောင့်ဖြစ်ပါတယ်ဒီခီးသွွားလုပ်ငန်းဟာတိုင်းပြည်အတွက်ဒေါ်လာဘီလီယံနဲ့ခြီးပြီးရှာပေးနိုင်တဲ့အပြင်အလုပ်ကင်တွေပါဖန်တီးပေးနိုင်တဲ့အတွက်တိုင်းပြည်စီးပွားရေးအတွက်ကလည်းအရေးကြီးပါတယ်အဲ့ဒါကြောင့်လည်းအခုတော့ဒီခီးသွွားလုပ်ငန်းတွေတစ်ခါပြန်ဥမော့လာစေဖို့ကြိုးစားနေကြပါတယ်မဆနာဝင်းကပြောပြပါပါတရီလင်ကာရဲ့ရှုကင်းသားခန်းကြီးတစ်ခုမှာဂျလန်ရာဇာသားတယောက်အသက်မွေးနေထိုင်နေပါတယ်သူဟာခီးသွွားဧည့်သည်တွေကိုလှိုင်းစီးဘုတ်တွေနေစာလုံးနဲ့ပလက်ကလထိုင်းတွေကမ်းခြေမှာငှားစားပေမဲ့အခုတော့ဧည့်သည်တွေမလာသလောက်ဖြစ်နေပါတယ်တကယ်တော့ဒီနေရာတွေမှာလွန်ခဲ့တဲ့လအနည်းငယ်အထိဧည့်သည်တွေပြည့်နှက်နေခဲ့တာပါပြီးခဲ့တဲ့ April Easter တနင်္ဂနွေတိုက်ခိုက်မှုဖြစ်ခဲ့ပြီးတဲ့နောက်အခြေအနေပြောင်းလဲသွားခဲ့ပါတယ်အဲဒီတုန်းကနိုင်ငံတလွှားဟိုတယ်ကြီးတွေနဲ့ခရီးရန်ဖျားเจ้าတွေမှာအသေးခံဘုံခွဲသမားတွေရဲ့လက်ချက်ကြောင့်လူ250ကျော်သေဆုံးခဲ့ရပါတယ် Job back နဲ့သူဝင်လူဝင်နေနေကကျွန်တော်ဟိုတယ်မှာလုပ်လုပ်တယ်လေEaster တနင်္ဂနွေနေ့ဘုံခွဲမှုဖြစ်ပြီးတဲ့နောက်ကျွန်တော်အလုပ်ပြုသွားပါတယ်ဒီလိုလာမယ့်ဧည့်သည်တွေကရုပ်ပြက်ခီးစဉ်ဖြစ်ဖြစ်တော့ကျွန်တော်ပါဝင်အယောက်50လောက်ဟိုတယ်ကနေအလုပ်ဖြုတ်ခံရပါတယ်အခုတော့ကျွန်တော်လဲလိုင်းစီးတင်နေပေးနေပါတယ်ဒါပေမဲ့ဧည့်သည်တော့သိမရှိဘူးခမမြင်တဲ့အတိုင်းပဲလေမနေ့ကဒေါ်လာ4ဘီလီယံခွဲလောက်ဝင်ခဲ့တဲ့တီတီလင်ကခီးသွွားလုပ်ငန်းဟာအခုတော့စတင်ဥမော်လာပါပြီအစိုးရကလည်းဧည့်သည်တွေပြန်ဝင်လာအောင်ခီးသွွားဗီဇာကြေးပယ်ဖြတ်ပေးတာတွေလှုပ်ဆောင်ပေးနေပါတယ် It is certainly recovering I mean ခီးသွွားလုပ်ငန်းပြန်နှလန်ထူလာပါပြီခြားနိုင်ငံတွေမှာဖြစ်ခဲ့တဲ့အတွေ့အကြုံတွေအရကိုလာကနေတနစ်တွင်ကောင်းပြန်ထောင်လာလေးရှိပြီမဲ့ကျွန်တော်တို့စီမှာတော့ဒီထက်ပုံမြန်လိုက်မယ်လို့ထင်ပါတယ်အခုဟိုတယ်တွေမှာ50ကနေ60ရာခိုင်နှုန်းဧည့်သည်တွေပြည်နေပြီဒီဧည့်သည်တွေထဲမှာနိုင်ငံသားတွေကိုနိုင်ငံခြားသားတွေကိုပါပါတယ်
တမီးဥသဘုံတွင်နှစ်30နီးပါးဆင်နွှဲခဲ့တဲ့ပြည်တွင်းစစ်ဖြစ်ပွားခဲ့ပြီးတဲ့နောက်တိုင်းပြည်အခြေအနေဥမော့လာချိန်မှာအီစတာတနင်္ဂနွေဘုံခွဲတိုက်ခိုက်မှုပေါ်ပေါက်ခဲ့တာပါအဲ့ဒီနောက်ပိုင်းမှာလည်းလူနည်းစုမွတ်စလင်တွေရဲ့တိုက်ခိုက်မှုတွေရှိခဲ့ပါတယ်ဒါတွေကအထူးသဖြင့်အရှေ့အလယ်ပိုင်းကဧည့်သည်တွေလာရောက်မှုကိုအဟန့်အတားဖြစ်စေပါတယ်ဒါပေမဲ့ဂျလန်နဲ့သူ့လိုအသက်မွေးနေသူတွေကတော့ခီးသွွားဧည့်သည်အများအပြားကမ်းခြေတွေကိုအရင်လိုလာရောက်လဲပတ်မဲ့အခြေအနေပေါ်မှာရပ်တည်နေထိုင်နေကြရပါတယ်ကိုယ်တော်တခြားထိတ်တဲ့ရောက်တဲ့တွင်တွေကိုဆက်ရှုစားကြရအောင်ပါပြည်ထနိုင်ငံပါရီမြို့တော်ကရဲဌာနချုပ်မှာလူတစ်ယောက်ကဓာတ်ကင်ပြီးတက်ခိုက်မှုဖြစ်ပွားခဲ့ပါတယ်အဲ့ဒီတက်ခိုက်မှုကြောင့်ရဲအရာရှိ၄ဦးသေဆုံးခဲ့ရတယ်လို့ပြည်ထမီဒီယာတွေမှာဆိုပါတယ်ရဲတပ်ဖွဲ့သမဂ္ဂရဲ့ပြောရေးဆိုခွင့်ရှိသူကတိုက်ခိုက်တဲ့လူဟာအဲ့ဒီမှာပဲအလုလုနေတဲ့လူဖြစ်ပြီးနေရာမှာတည်းအပြစ်ခံရလို့သေဆုံးသွားခဲ့တဲ့အကြောင်းပြောပါတယ်ပြည်ထရဲတပ်ဖွဲ့ဝင်တွေအပေါ်မှာတိုက်ခိုက်မှုတွေပိုများလာတာနဲ့ရဲတပ်ဖွဲ့အတွင်းမှာကိုအဆုံးစီရင်မှုတွေတိုးလာနေတာနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ကဆန္ဒပြပြီးနောက်ကျက်မှာပဲအခုလိုတိုက်ခိုက်မှုဖြစ်ပွားခဲ့တာပါမြောက်ကိုရီးယားကတာတူပြည်ဒုံးဂျီစစ်ကိုစမ်းသပ်ပစ်လွတ်ခဲ့ကြောင်းအတည်ပြုခဲ့ပါတယ်ဒီပစ်လွတ်မှုကိုကြည့်ရင်မြောက်ကိုရီးယားဟာနိုင်ငံအပြင်ဘက်ကနေပါဒုံးဂျီပစ်လွတ်လာနိုင်တာကိုတွေ့ရပါတယ်ပြောင်းရံဘက်ကအမေရိကန်ရဲ့နျူကလ িয়ার ဆိုင်ရာဆွေးနွေးပွဲတွေဒီသတင်းဘက်ကပိုင်ပြန်ဆနိုင်မယ်လို့ကြေညာခဲ့ပြီးနိုင်ပိုင်းအတွင်းမှာပဲအခုလိုစသက်ပြစ်လို့ခဲ့တာပါဟောင်ကောင်မှာရဲကတနက်နေ့ပြစ်တာခံခဲ့ရတဲ့ဆန္ဒပြကျောင်းသားကိုအဓိကရုံးမှာပါဝင်ပတ်သက်မှုနဲ့ရဲအရာရှိကိုတိုက်ခိုက်မှုတွေနဲ့ဆွဲဆိုလိုက်ပါတယ်အသက်18နှစ်အရွယ်တိုနီဆိုင်ဟာပြီးခဲ့တဲ့အင်္ဂါနေ့ကအနီးကတိတ်ပြစ်တာမျိုးကိုခံခဲ့ရတာပါသူ့လက်ထဲမှာတန်တုပ်ကင်ထားတာကိုလည်းဗီဒီယိုကင်မရာရိုက်ချက်တွေထဲမှာတွေ့ရပါတယ်လတ်တလောအထိဒီကရုံးတွေဆက်ဖြစ်နေစေဖြစ်တာမို့ရဲကအစိုးရကိုကာဖျူအမိန့်ထုတ်ပေးဖို့တောင်းဆိုနေပါတယ်တောင်ကိုရီးယားမှာတိုင်ဖွန်းမုန်တိုင်းမစ်တိုက်ကြောင့်လူ6ဦးတည်းမနည်းသေဆုံးခဲ့ရပါတယ်သေဆုံးသူတွေထဲကတချို့ဟာအပျက်စီးတွေအောက်မှာပြိခဲ့ကြလို့ဖြစ်ပြီးတချို့ကတော့ရေမွန်းသေဆုံးခဲ့ရတာပါလူတချို့လည်းဒဏ်ရာရခဲ့သလို9ယောက်ပျောက်ဆုံးနေစေဖြစ်ပါတယ်နိုင်ငံရှိတောင်ပိုင်းမှာမုန်တိုင်းမဝင်ခင်မှာလူပေါင်း1500လောက်ကိုဘေးလွရာကိုရွှေ့ပေးနိုင်ခဲ့ကြပါတယ်အင်ဒိုနီးရှားနိုင်ငံမှာလောင်နေတဲ့တောမီးတွေကနေတဆင်ဒေသတွင်းမှာသိပ်သည်တဲ့မိုးတိမ်တွေမိခိုးတိမ်တွေဖုံးလွှမ်းနေပါတယ်။အဲ့ဒီမိခိုးတွေကြောင့်ပဲလူထောင်ပေါင်းများစွာအသက်ရှူလမ်းကြောင်းနဲ့ဆိုင်တဲ့ဝေဒနာတွေခံစားနေရသလိုကျောင်းတွေနဲ့လေဆိပ်တချို့ကိုလည်းပိတ်ထားရပါတယ်။ကလီမန်တန်မှာဆိုရင်အဲ့ဒီမိခိုးတွေရဲ့တံကိုအဆိုးဝါးဆုံးခံစားနေရတာဖြစ်တာကြောင့်ဒေသခံတွေကသူတို့နည်းသူတို့ဟန်နဲ့ရင်ဆိုင်နေကြပါတယ်။ကိုကျော်စရာပြောပြမှာပါခုမြင်တွေ့နေရတာတွေကတော့အင်ဒိုနီးရှားနိုင်ငံကလီမန်တန်ဒေသမှာတောင်ယာမီးရှို့မှုတွေကြောင့်ပေါ်ပေါက်လာတဲ့မိခိုးငွေတွေပါမိခိုးငွေတွေတိတ်တဲလွန်းတဲ့အတွက်ဒေသခံတွေဟာအိမ်တွေကနေဆွန့်ခွာပြီးအစိုးရကဖွင့်ပေးထားတဲ့အောက်ဆီဂျင်လွှတ်ပေးထားတဲ့အိမ်တွေမှာသွားနေနေရပါတယ်ရန်ဂျလာစံကတ္တစ်ဘဂရန်တပါစတကန်ဆန်ငတ်ပရီယတ်နာဆန်ငတ်ယရစ်ကာနာရင်းနှုံးကပျော်ပျော်ရွှင်ရွှင်နေခဲ့တဲ့ကလေးတွေကအခုဆိုရင်အိမ်ပြေကိုထွက်လို့တော့မရတော့ဘူးမိဘတွေဆိုတော့စိတ်ပူတာပါဗျာ။မျက်နှာဖုံးကိုအမြဲတမ်းဝှက်ထားပေးရတယ်။မိခိုးတွေမြန်မြန်ရှင်းစေခြင်းပြီ။အဲ့ဒါမှအသက်ကောင်းကောင်းပြန်ရှူလို့ရမှာ။အဲ့ဒီမိခိုးတွေကအသက်ရှူလမ်းကြောင်းကိုအန္တရာယ်ဖြစ်စေတယ်။အဆုတ်လဲထိခိုက်စေနိုင်တယ်လေ။မကောင်းဘူး။ကျွန်တော်ကလေးတွေရဲ့ကျန်းမာရေးကိုလည်းစိုးရိမ်မိပါတယ်။ရေရှည်မှာထိခိုက်မှုတွေဖြစ်လာမှာ။ကျွန်တော်တို့ကိုယ်ခန္ဓာတွေလည်းထိခိုက်မှုတွေဖြစ်လာမှာမလွယ်ဘူး။မိခိုးတွေများလုံးလုံးဒေသခံတချို့ကတော့ကိုယ်တိုင်ဖြည့်ရှင်းကြပါလေ။အဲ့ဒါကတော့မိသက်ဌာနမှာလှူအားပေးပြီးမိငိမ့်မှုစူးစမ်းကြတာပဲဖြစ်ပါတယ်။ Karena teman terus atasan pernah sakit ကျွန်မတငယ်ချင်းလည်းဖြစ်အလုပ်ရှင်ဟောင်းလည်းဖြစ်တဲ့သူဟာမိခိုးတွေရှူမိလို့နေမကောင်းဖြစ်ပြီးကွဲလွန်သွားတာပါ။ဒါကြောင့်လှူအားပေးမိသက်လုပ်ဖို့ကျွန်မဆုံးဖြတ်လိုက်တာပါ။မိဆွေတွေမိသားစုဝင်တွေနေမကောင်းဖြစ်နေတာကျွန်မမမြင်ချင်တော့ပါဘူး။ဆုံးမသွားတဲ့ကျွန်မတငယ်ချင်းကမိခိုးငွေတန်ခံခဲ့ရတဲ့နောက်ဆုံးလူပဲဖြစ်စေချင်ပါတယ်။ခုလောလောဆယ်မှာတော့အစိမ့်ငွေပါတဲ့မိခိုးကိုရှူမိလို့ချက်ချင်းတေးချင်မှတေးမှဆိုပေမဲ့နောက်လာမဲ့10နှစ်15နှစ်ဆိုရင်တော့အသက်အန္တရာယ်ရှိလာနိုင်ပါတယ်။ဒါကြောင့်တော်မီရှိုတာတွေကြောင့်မိခိုးတွေဖြစ်တာတွေကဘလောက်ထိဆိုးရတယ်ဆိုတာအသိပညာပေးတာတွေလည်းလုပ်ပါတယ်။ချက်ချင်းအကျိုးသက်ရောက်မှုရှိချင်မှရှိမှာပါ။လန်ဒန်မြို့အပြင်က Pinewood ရုပ်ရှင်စတူဒီယိုကြီးဟာကဘာကျော်ရုပ်ရှင်စတူဒီယိုကြီးတစ်ခုဖြစ်ပါတယ်။အဲ့ဒီစတူဒီယိုကိုစတင်ဖွင့်လှစ်ခဲ့တဲ့အချိန်ကစပြီးHollywood ရဲ့ဝက်ဝက်ကွဲအောင်မြင်တဲ့နာမည်ကျော်ရုပ်ရှင်ဇာတ်ကားများစွာကိုထုတ်လုပ်နိုင်ခဲ့ပါတယ်။ဒါပေမဲ့အများအားဒီလိုအောင်မြင်မှုမျိုးတွေရခဲ့တာလည်းမဟုတ်သလိုတစ်ချိန်တုန်းကဆိုလုံးဝပိတ်ပစ်ရတော့မလောက်တော့ဖြစ်သွားခဲ့ဘူးပါတယ်။ဒါပေမဲ့လည်းဒါတွေကိုကျော်လွှားနိုင်ခဲ့လို့အခုရုပ်ရှင်ကောင်းတွေကိုဆက်ပြီးရိုက်ကူးထုတ်လုပ်နေကြပါတယ်။
အခုတော့လွန်ခဲ့တဲ့နှစ်ပေါင်း43နှစ် 1986 ခုနှစ်ကမင်းသားကြီး Roger Moore ပါဝင်တဲ့ James Bond ရုပ်ရှင် The Spy Who Loved Me ကိုအဲ့ဒီမှာရိုက်ကူးခဲ့တာတွေကိုပြန်ပြောင်းရှုစားရအောင်ပါ။ကိုမိုးမြတ်ပြောပြမှာပါ။ Pine Road Studios ဟာနှစ်ပေါင်း80ကျော်အောင်မြင်လာတဲ့ရုပ်ရှင်ဇာတ်ကားတွေထုတ်လုပ်ပေးခဲ့တယ်လို့အလုပ်တွေအများကြီးကိုလည်းဖန်တီးပေးနိုင်ခဲ့တာပါ။1936မှာ London Melody Musical ရုပ်ရှင်ကိုစထုတ်ခဲ့တဲ့ဒီစတူဒီယိုဟာလူကြိုက်များလာတဲ့ Superman, Star Wars နဲ့ James Bond ရုပ်ရှင်တွေထုတ်လုပ်ခဲ့တဲ့နေရာပါ။ဒီရုပ်ရှင်တွေကလည်းဒီစတူဒီယိုကြော်ကြားလာစေဖို့ပြန်အကျိုးပြုခဲ့ပါလေ။ဒီထဲမှာပဲ James Bond ရုပ်ရှင်တိုင်းကိုထုတ်လုပ်ခဲ့ပြီးတော့1986မှာတော့ Roger Moore နဲ့ Barbara Beck တို့တယောက်ဆောင်တဲ့ The Spy Who Loved Me ရုပ်ရှင်ရိုက်ခဲ့ပါလေ။အဲ့ဒီအချိန်တုန်းကဥရောပမှာအကြီးဆုံး setting တွေစောက်ရတဲ့စတူဒီယိုတွေကတစ်ခုဖြစ်ခဲ့ပြီးရင်ကိုသင်္ဘောကြီးနှစ်ခုစောက်ခဲ့တာရောဥရောပရဲ့အကြီးဆုံးရေစီလုပ်ခဲ့တာရောဒီမှာပါ။တိတ်ကိုလူကြီးများခဲ့တဲ့ Tomb Raider တို့Charlie and the Chocolate Factory တို့လည်းဒီ 18,000 စတူဒီယိုမီတာလောက်ကျယ်တဲ့စတူဒီယိုထဲမှာရိုက်ခဲ့တာပါ။ဒါပေမဲ့1980တဝိုက်မှာတော့ဗြိတိသျှသမိုင်းမှာအကျော်ကြားဆုံးဖြစ်တဲ့ဒီစတူဒီယိုပိတ်ရတော့မလားအထိစိုးရိမ်နေရပါတယ်။ But it runs at a lesser loss when the bomb James Bond ရုပ်ရှင်တွေရိုက်ဖြစ်လာတော့အရှုံးကြီးကြီးလာပါတယ်။ Charlie ရှင်တွေကလည်းအချိန်ကောင်းဖြစ်လာစေပါတယ်။ဒီစတူဒီယိုမျိုးအမျက်ရှိနေဖို့လိုပါတယ်။ Richard ရုပ်ရှင်ထုတ်လို့ရမှာဒီစတူဒီယိုကမပြိုလဲပဲကျန်နေရိုက်ခဲ့တင်တာပေါ့။ဒါပေမဲ့ရှင်သန်ကျန်နိုင်အောင်အခါခါတီထွင်မှုတွေအများကြီးလုပ်ခဲ့ပြီးကမ္ဘာမှာလူကြီးအများဆုံးရုပ်ရှင်တချို့ထုတ်လုပ်နိုင်ခဲ့တဲ့ဗြိတိသျှရုပ်ရှင်ထုတ်လုပ်ငန်းရဲ့အသေးနှလုံးစတူဒီယိုကြီးဆက်လုပ်နိုင်ရေးကအခက်အခဲရှိပါတယ်။ Disney ကုမ္ပဏီကဒီစတူဒီယိုဝင်းရဲ့အများစုကိုနောက်ထပ်အနည်းဆုံး10နှစ်အထိယူဖို့သဘောတူလက်မှတ်ရေးထိုးနိုင်ကြပါပြီ။စတူဒီယိုအတွက်သတင်းကောင်းဖြစ်ပေမဲ့ W7 ရဲ့အနာဂတ်ဒီစတူဒီယိုမှာဆက်ရှိပါတော့မလားဆိုတာကတော့မေးခွန်းထုတ်ဆရာရှိနေပါတယ်ခင်ဗျာ။ကျွန်တော်မိုးမြင့်ပါအလင်္ဂဂေါဝေးမှာစပင်ကလော့ဂ်ဟက်လို့ခေါ်တဲ့မျိုးသုံးတော်မှတ်ဖြစ်နေတဲ့လက်ငယ်လေးတစ်ကောင်ကိုတွေ့ခဲ့ကြရပါတယ်။မကြာခင်မှာသူ့ကို Grand Canaria ကိုပြန်ပို့ပေးဖို့စီစဉ်နေကြပါတယ်။ဒီလက်ကလေးကမွန်တိုင်းလော်ရန်ဆိုကြောင့်ဒီဘက်ကိုပါလာတာဖြစ်မယ်လို့ယူဆကြပါတယ်။ကျွမ်းကျင်သူတွေကတော့အဲ့ဒီလက်ကလေးတွေ့ခဲ့ရတယ်လို့ပဲတခြားရေနေသတ္တဝါတွေလာတင်နေတာကိုလည်းတွေ့ရနိုင်တယ်လို့ပြောပါတယ်။ဒင်ဂယ်ငါးပြားတဲ့ကဝန်ထမ်းတွေကတော့ဒီလက်ကလေးကိုမာရာလို့နာမည်ပေးထားပါတယ်။ကိုလိုဗီစီရဲ့ရုပ်သံစီစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။BBC ပရိသတ်များနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာရှင်လွမ်းကြပါစေ။